เตเนตานาโรเนนะท่องมายางาเจชอกุโกดาเนเยท่องโตยาคนเสร็จลีกุนัดโดลาวิโยเซเนเยนิญาจังกากาละมาเจโกดายติตาจีตาอุกกะลาปามิวเนกุยะกวะตุราลาตะมะปิติปิตาสุรุเยสรุฏฐะจิงเมอเซเยจิงบาเนตะมะปูจาเตยาเวตะเรมาเตเนอุเซโน နောက်ဆုံးညဖြစ်ဖြစ်ပေးတဲ့ဘောင်းသူတော်ကောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ပေးတဲ့ဘောင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဒီလိုဒီနေ့ညတက္ကရာမဘောင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှာလေးဆိုလို့ရှိရင်ခௌတကနိကေစရိယံပိရိကပါဠိတော်မှာလာရှိရဲ့ နောက်ဆုံးနာမဟောတာတဲ့ကာထာလေးသုံးပုဒ်ရှိပါတယ်။စေယံပိရိကပါဠိတော်ပိကနိနာမှာကာထာလေးတန်းစီပြီးတော့ဟောတာရှိတယ်။အဲ့ဒီကကာထာသုံးပုဒ်ကိုအခြေခံပြီးတော့ဒေရီတုံမျိုးတရားတော်လို့နာမည်ပေးပြီးတော့ပေးတော်သူတော်ကောင်းတို့ဒီနေ့ညဦးဇင်းတို့ဟောတော်ပါမယ်။လောကမှာ ဘေးအန္တရာယ်အမျိုးမျိုးကိုမိမိတို့နားလည်ထားတယ်လို့သတ်မှတ်ထားတာတွေအမျိုးမျိုးရှိပါတယ်။ဒီနေ့ညမြတ်စွာဘုရားပြောပြထားတဲ့ဘေးသုံးမျိုးရဲ့အကြောင်းကိုသိခွင့်ရကြမယ်။အဲ့ဒီဘေးသုံးမျိုးကလွတ်မြောက်အောင်လေဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းကိုပါသိခွင့်ရကြမှာဟုတ်လား?မှန်ပါဗျာ။ဘေးတွေကတော့အမျိုးမျိုးရှိတော့အမျိုးမျိုးကနေကြားဟုတ်ထားတာတွေအများကြီးရှိပါတယ်။နော်? အပေဘီလို့ပြီးတော့ကတ်သုံးပါလို့လောဘဘီဒေါသဘီမောဟဘီအစရှိလို့ရှင်းဘေရဆိုတဲ့ပါဠိစကားဘေရဆိုတဲ့ပါဠိစကားကိုဘေးလို့ပါတာပြန်တယ်အတိဘေကတော့ကြောက်စရာလန့်စရာပေါ့နော်အန္တရေပေါ့အဲ့ဒါဦးဇင်းတို့ဒီနေ့ညမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကိုအခြေခံပြီးတော့ဘေးသုံးမျိုးကိုရှုတော်တစ်မျိုးကနေနားလည်ကြည့်ရအောင်နော် ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အားလုံးမဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဣဝတံဤတံဤတံဤတံမူတဲ့မဟာကရုဏာကိုဒီတရားတော်ဆောင်သိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဤဟုသောပညာကိုဓမ္မကရုဏာကိုပညာကိုနှပါးဆုံးလို့ပြင်ပြီးတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတ်တည်မြတ်လို့ရှိခိုးပူဇော်ကြဝန်စု အလုံးလည်းဥချင်းမို့ပြီးတော့အာယုံပြုကြရအောင်ကရုဏာဒိတလဟရယံပညာပေဇောတဝိဟတမောဟတမံသာနလံမရလောကကရုဏဝန္တိတုကတံဂတိဝိမုဒ္ဒံကရုဏာဒိတလဟရယံမဟာကရုဏာရောဖြင့်အိမြတော်စေနှလုံးလေးရှိတော်မူပါဘေထသော ပညာပေသောတာဝိရတမောဟတမအရဟတမေဒီဟုသောအရာဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖေခေါ်တော်မူ၏ထသောသာနလမရလောကကရုံလူနာပြမသတ္တဝါနန္ဒရူ၏ချောတိတံတုပလီကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘေထသော ကတိဝိမုဒ္ဓတိဝမနုသာတိရယနေပေတတိသံလာယရှိငါတတော်ကတိတို့မာလီသူတရင်ခင်တို့တော်မူပြီထသောသူကတံသတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောသံဃာကောင်းကိုသာမျက်စုတော်မူအမိထသောဘုရားတစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာဗုဒ္ဓမြတ်ကဲ့သို့ပြန်သာတင်တဲ့ဒီမြင်ပေတဖရာရှင်ကိုယ်တော်မြတ်ကြီးကို မေယံတရားဟောဖို့ကိုတရားနာဖို့ကိုကောဆိုပိညာပရမမမောယုံနာနှစ်ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘောနိဝနာမှာကာယဝစီမနောခြေသုံးဒီတော်ရပနာမဖြင့်ဒုက္ခရွေကျိုးလက်ဆောင်မူကရှိခိုးဥညုပါဤမြတ်စွာဘုရား
ปีตุมิวเตอโรเดสัตติปิโรนายุกิโยจายามะก่อนเดซัมเบยาโดเดตวาวิริยารเมสะเขมะโดอารัตวาวิริยาโหตะอิตาบุทธานุตตะนีเตกะเวยะหะนองยะอุจิตะโร ก็เดซัมปิญญีจินโกเปยะโตจอมเปกวยปิอาภิญวิริยะธรรมะอัธุจินโลมะวิริยะโกเขมะโตเปกินจินโกปี้สีโตอาภิญเตตวะญัญญะสีภิญติญญะโกมีภิญวยอารัตถะวิริยะลงละจุกุอัธุจะโกมีโหฏะภิกขุโลเอตาอิเกตุสุมมาละโจจะจินติพุทธานุตตะระณี เตหะเสียงโกรธเมตตุอิสุมมาโอวาทวาวีติดาวเสียงโดยนี้เนี่ยกถาตรงผู้ขอผู้อีเวทามาเนี่ยกับพระมหาวิสุงกาถาบ่เนาะทีกาถามาเนี่ยสอนเนี่ยว่าบาไม่ฉิตาเลยสุรโกติสะสุรเนี่ยปิญญีจินโกเบลุเนี่ยเมเนี่ยจุสาอัธุเตลงละวริยะโก ဘေးကင်းခြင်းကိုပြီးလေတဲ့တရားလို့မြင်ရမယ်တဲ့အဲ့လိုပြီးရခြင်းကိုဘေးလို့ရှုပြီးတော့ကျူစာအထုတ်ခြင်းလုံးလာဝရိယကိုဘေးကင်းရလို့ရှုမြင်ပြီးတော့ကျူစာအထုတ်တဲ့လုံးလာဝရိယနဲ့ပြည့်စုံရမယ်အဲ့ဒါနဲ့ဆိုဖရာအစူစူလို့ရဲ့အစုံမအောဟာရပဲတဲ့အဲ့ဒီကထားရတရားမလို့ဦးရှင်တို့သိခွင့်ရကြတာက ပြင်းရည်ခြင်းဒီဘေးလေလို့သိကုန်ရတယ်။ပြင်းရည်ခြင်းဆိုတဲ့ဘေးကလွန်မြောက်ခြင်းနဲ့ဆိုရင်ကျိုးစားအထုတ်ခြင်းကိုပြုလို့ရတယ်။တနည်းအားဖြင့်ပြင်းရည်ခြင်းကဘေးပဲလုံးဝဝိရိယကဘေးလို့ကြောင်းပဲ။သူကဘေးကိုတခါလဲပြောရင်းနဲ့ဘေးလို့ကြောင်းကိုပါတခါလဲပြောသွားတာ။ အဲ့တော့ဒီကမ္မဘောတူတော်ကတော့ဘဝမှာအကြောင်းမဲ့ဖွယ်ရအန္တရာယ်ဘေးဒုက္ခဆိုပြီးတော့ဘေးနဲ့ပတ်သက်ပြီးတော့ဒီကမ္မဘောဥရှင်တို့ဘေးဆိုရင်ပဲစိတ်ထဲကဒါထိတ်လန့်သွားကြပြီပဲလေအင်းဘေးဆိုရင်လွတ်အောင်ရှောင်တဲ့သဘောရှိတာကိုဆရာမြတ်စွာဘုရားကပြင်းရည်ခြင်းဆိုတဲ့ကောတိစတရားကိုဘေးလို့ဒီမှာပြောထားတာကျိုးစားအထုတ်ခြင်းကိုဘေးကင်းခြင်းကိုဖြစ်စေတတ်တဲ့အရာတဲ့အဲ့တော့ဒ
ကျိုးစားအားထုတ်မှုတိုင်းဒီကောင်းရတဲ့ကျိုးစားအားထုတ်မှုလို့တော့ပြောလို့မရဘူး။မှန်ပါပါဘုရား။ဆိုကြပါစို့မကောင်းတာတွေပြောဖို့မကောင်းတာတွေပြောဖို့ကျိုးစားအားထုတ်နေရဆိုရင်အဲ့ဒီကျိုးစားအားထုတ်တဲ့လုံလဝရိယမျိုးကိုကောင်းရတဲ့ကျိုးစားအားထုတ်မှုလုံလဝရိယလို့ပြောနိုင်မလား။ပြောနိုင်ပါဘူး။ဒီတော့လုံလဝရိယဆိုတိုင်းကောင်းတာတော့မဟုတ်ဘူး။ အဲ့တော့ဦးဇင်းတို့ဒီနေရာမှာမြတ်စွာဘုရားအလိုရှိတယ်လုံလဝရိယကိုအလိုရှိတာ။အဲ့ဒါပြောရင်းနဲ့ပြီးရင်ဆိုတာကိုလည်းပဲအတိတ်ပဲပေါက်သွားပါလိမ့်မယ်။ဟုတ်လား။အဲ့တော့သမ္မပဒံထိုက်တဲ့လုံလဝရိယဆိုတာကနံပါတ်၁မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားတာ။နံပါတ်၂မဖြစ်သေးတဲ့ကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာ။နံပါတ်၃ ဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်အောင်ကြိုးစားတာ။နံပါတ်၄ဖြစ်ပြီးသားကုသိုလ်တရားတွေတည်တတ်နေအောင်ပြည့်စုံသွားအောင်ကြိုးစားတာ။အဲ့ဒါကိုဦးဇင်းတို့သာဘဝတန်လုံးလဝရိယလို့ဒီလိုခေါ်တယ်။ဒီနေရာမှာမိဒ္ဓမာတရားတို့ဉာဏ်ထဲမှာချုပ်မိသွားအောင်အကုသိုလ်နဲ့ပတ်သက်ပြီးတော့အားထုတ်ခြင်းနှမျိုးကုသိုလ်နဲ့ပတ်သက်ပြီးတော့အားထုတ်ခြင်းနှမျိုးလို့မှတ်မယ်ဆိုရင်ကို
တဲ့အကုသိုလ်တွေမဖြစ်ဖို့ဖြစ်ပြီးသားအကုသိုလ်တွေကိုပယ်ရှားနိုင်ဖို့ဆိုပြီးတော့အကုသိုလ်နဲ့ပတ်သက်ပြီးတော့နှမျိုးအားထုတ်ရမယ်ကုသိုလ်နဲ့ပတ်သက်ပြီးတော့နှမျိုးဘယ်လိုအားထုတ်ရမှာလဲဆိုတော့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာစေဖို့ဖြစ်ပြီးသားကုသိုလ်တရားတွေတည်တံ့ခိုင်မြဲပြည့်စုံသွားစေဖို့ဆိုပြီးတော့အားထုတ်ရမယ်အဲ့ဒါကိုဦးဇင်းတို့အဂုတ္တပါဠိတော်စတုကနိပါတ်မှာပရာဏသုတ်တံဆိုပြီးတော့ဩဝါဒတစ်မျိုးနဲ့ဟောထားတာလည်းရှိတယ်။လုံမဝရိယနဲ့ပတ်သက်ပြီးတော့ပရာဏဆိုတဲ့စကားလေးကိုဟာစိတ်ဝင်စားတယ်ကောက်တယ်။နော်ဒါကပရာဏကြတယ်ဒါကပရာဏမကြဘူးလို့
ธรรมะสระดาศีเนี่ยมะล่ะเอ้ยปทานะตุฏฐามาเมสวาพะยาล่ะปทานะจะได้โจษาอัธุเชนเลမျိုးสุบิรหอทานะศีเดคุณธรรมะธรรมะปทานะวริยะเนี่ยตริเวตุเดดาใบเนี่ยตุเจ้าถาบุญเนี่ยตะမျိုးคောင်းเนี่ยไอ้นี่มาเมสวาพะยาล่ะโลกมาปทานะ4မျိုးရှိတယ်တဲ့ပြီးတယ်ปทานะ4မျိုးရှိတယ်4မျိုးရှိတယ်ဒါပေမဲ့တံဝရပทานะတဲ့ တံဝရဆိုတာစောင့်စည်းတာပေါ့စောင့်စည်းဖို့ရာအထုတ်တာတကယ်ပြောရရင်တော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်စောင့်စည်းဖို့အထုတ်တာဟုတ်ရလားဆိုကြပါစို့ဒကာမတို့အရှင်တို့မှာမြင်နေတာရှိတယ်ကြားနေတာရှိတယ်နားနေတာရှိတယ်စားနေတာထိနေတာတွေ့နေတာရှိတယ်အာယုန်တွေနဲ့ဒွါရတွေနဲ့တိုက်ဆိုင်နေတာအမြဲတမ်းလို့ရှိနေတယ်အဲ့လိုတိုက်ဆိုင်မှုဖြစ်တိုင်းဖြစ်တိုင်း ဒီအာယုန်လေးကိုအမှန်ကန်မသိလို့ရှိရင်အကုသိုလ်ဖြစ်เสียအခွင့်ပေါက်တည်းရှိဖြစ်နေတာအဲ့ဒါကိုဒကာမတို့ဦးဇင်းတို့ကနားလည်ပြီးတော့အာယုန်တွေနဲ့ဒွါရတွေနဲ့တိုက်တိုင်းတိုက်တိုင်းတတ်နိုင်တယ်မလားဇာကဒေါသမဖြစ်အောင်အကုသိုလ်မဖြစ်အောင်ဆောင်စည်းတာဒါကတော့အဆင့်အမြင့်ဆုံးဆောင်စည်းတာပေါ့နော်ဦးဇင်းတို့အချိန်အားဖြင့်ပြောရရင်တော့သူများလက်တစ်ခွင့်ကျုံလာတယ်မတတ်ဖဲနဲ့ရှောင်ရှင်
တဲ့အခါမှာမလို့ရှိအောင်မဖြစ်သေးတဲ့အဘုဒ္ဓတွေကိုမဖြစ်အောင်ဆောင်စည်းတာအဲ့ဒါကိုတံဝရပဒါနာတဲ့နောက်တစ်ပတ်နေ့ပဒါနာကဘာလဲဆိုတော့ပဟာနာပဒါနာပဟာနာဆိုတာကပေရပေရှားတာပေနိုင်ဖို့ကြိုးစားတာပေါ့ပေနိုင်ဖို့အားထုတ်တာပေါ့တဲ့တဲ့ပြောရရင်တော့ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာဒီနေရာမှာပဟာနာဆိုတဲ့စကားလေးကိုပမာမှုပြုပြီးတော့ပဟံလို့ပြောတာလည်းရှိတယ်တထင်ကပဟံဝိခမ္မနာပဟံသမုရှိရပဟံလို့ကြားဦးတယ်မလားတထင်ကဆိုတာတခဏပေါ့ပဟံဆိုတာကပဟာနာပယ်ရှားခြင်းပေါ့အကုသိုလ်ကြီးတွေတာတရားတွေကိုတခဏမျှပယ်ရှားတာကိုတထင်ကပဟံပေါ့နော်ဝိခမ္မနာဆိုတာကအကြာကြီးပေါ့ပဟာနာဆိုတာကပင်တာအကြာကြီးပင်တာပေါ့သမုစေရဆိုတာကအမြင့်ပြတ်ပတိတ္တပေါ့နော်ပဟာနာဆိုတာကပင်တာသမုစေရပဟံအဲ့တော့တဏှာပဟံကိလေသာတွေကိုတခဏပင်တယ်ဝိခမ္မနာပဟံကိလေသာတွေကိုအကြာကြီးပင်တယ်သမုစေရပဟံကိလေသာတွေကိုအမြင့်ပြတ်ပင်တယ်ပင်တယ်ဆိုတာလည်းအဲ့လိုသုံးမျိုးရှိတယ်နော်အဲ့တော့ဒကာမတို့ရဲ့တခါတည်းရမှာဝိပဿနာတရားကျူစာတို့ကုသိုလ်ကောင်းမှုတွေဖြစ်အောင်ယောဂိတမရတိကာရနဲ့စင်္သာတွေးတော်တို့မိမိရဲ့တန်တာမှာကိလေသာအကုသိုလ်တရားတွေတခဏမျှကင်းကွာသွားတာမရှိဘူးလားရှိပါရဲ့ရှိတယ်နောက်အဲ့ဒါပါလေတထင်ကပဟံပေါ့ဇန်တရားရအောင်ကျူစာအထုလို့ပုဂ္ဂိုလ်ရဲ့တန်တာရဲ့အစင်မှာကိလေသာတွေအကြာကြီးဖြစ်ခွင့်မရအောင်တားဆီးထားတာအဲ့ဒါကြတော့ဝိခမ္မနာပဟံပေါ့ဒါကဆံနဲ့တားတာပေါ့နော်လောကီကုသိုလ်တွေနဲ့တားတာကတော့တရင်ကပဟံပေါ့နောက်ဆုံးဦးဇင်းတို့ဝိပဿနာဉာဏ်ရှင်းတဲ့အောင်ကြိုးစားလို့မဲ့ဉဏ်ရပြီဆိုရင်တော့သမုတ်ရှိတာပဟံပေါ့နောက်မဲ့ဉဏ်ဆိုတာကကိလေသာကိုသူ့အချက်နဲ့သူအမြင့်ပြတ်ပယ်တတ်တာဟုတ်ရဲ့လားအဲ့တော့ဗာနဲ့သမုတ်ရှိတာပဟံအဲ့တော့ဦးဇင်းတို့တရင်ကပဟံဝိခမဏပဟံသမုရှိရပဟံပဟာနအဲ့လိုပေရှားဖို့ကြိုးစားတာအခုလူကြီးတွေကတရားတွေကိုမိမိတဏ္ဍာကနေပေရှားဖို့ကြိုးစားတာဖြစ်ပြီးသားအခုလူတရားတွေကိုပေရှားဖို့ကြိုးစားတာအဲ့ဒါပါလေပဟာနပဌာနအလုပ်တွေနဲ့ပတ်သက်ပြီးတော့ဇာတိဆင့်ပေါ်အတိပဲကြီးစဉ်းစားကြည့်နေတာနော်အေးပထမကပါလေတံဝရပဌာနစောင့်ကြည့်ဖို့ကြိုးစားတယ်နော်ပဟာနပဌာနပေရှားဖို့ကြိုးစားတယ်ဒါအခုလိုလည်းပတ်သက်ပြီးတော့ပဓာနာအလုပ်ကြီးနှစ်မျိုးပေါ့ဟုတ်ရဲ့လားနောက်ပြီးတော့ဦးဇင်းတို့ဘာဝနာပဓာနာတဲ့နော်ဘာဝနာပဓာနာဆိုတာကမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတာဘာဝနာပွားများတာဟုတ်ရဲ့လားမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတာဘာဝနာပဓာနာနောက်ပြီးတော့အနုရခဏပဓာနာတဲ့စောင့်ရှောက်ဖို့ကြိုးစားတာဖြစ်ပြီးသားကုသိုလ်တရားလေးတွေပြည့်စုံမပေါ်အောင်ဖြစ်ပြီးသားကုသိုလ်တရားလေးတွေပြည့်စုံအောင်ဘာလို့ဒါတော့ကြိုးစားတာအဲ့ဒါကြတော့ဘာဝနာပဓာနာတဲ့ဟုတ်ရဲ့လားဟုတ်ပါဘူးအဲ့တော့ဦးဇင်းတို့
Chúa đã thực hiện lòng ngài uỷ nhiệm của vị kia là lục siêu vậy, nó. Ta chúa đã thực hiện là bất đắc dĩ rồi. Mimi ở đó chúa sĩ mẹ chúa đã thực mục sinh mà bỏ nó. Ở là của dân đồ đã chán ngại nhà. Vì là mọi người đoán được chúa già là. Sulu là nga. Chúa đã thực mu đại tam bố sĩ để lòng ngài uỷ nhiệm nhà mẫu cha u sau là chúa già là. Thì lý hoa này nhìn nhớ ổng chú ra át thu tệ lông nào vô lý ạ thì là nhé Tạm vô sĩ hệ lông nào vô lý ạ bộ Khuê hả? Ê Ê Ê Ám thu vô sư nhé nó đã bế tên nó mạo lên Nó ạ vô thủ lý lên chế mê cú thủ lý lên sông sông mê Ta chẳng biết là bọn thủ lý lên Nhìn nhìn chế mô bế lù sư ạ lê sư ạ Á cú thủ lý lên bất đặc biệt là bế sá này ổng chú ra vô Cú thủ lý lên bất đặc biệt là bí dân ổng chú ra vô sư nhé Ê là bế tên nó mạo lên ဟုတ်လားပြေတော့တေဝတိကေမှာမြတ်စွာဘုရားလောကီဟောတာလေဆိုလို့ရှိနေတုခံဘိကဝေကုတိတောဝိဟရတိဟောကိနောဘာဝတိဟိအကုတရေဓမ္မေဟိမဟာဒေသတတ္တံပရိဟာပိတိမြင့်ကြီးတဲ့ပုဂ္ဂိုလ်ဟာအကုသူတရားတွေနဲ့ရောပြောတဲ့အတွက်ကြောင့်စင်စင်ရဲ့ရဲ့နေရနေတဲ့ဒါကကိုယ်တရားနှလုံးကျင့်သုံးပြီးတော့အေးချမ်းအောင်နေနေကြရှိတဲ့ပုဂ္ဂိုလ်တွေမှာဒီစကားကပို့ပြီးတော့စိတ်ထဲမှာခံစားလို့ရတယ်ပို့ပြီးတော့လည်းသဘောပေါက်တယ်မြင်နေတဲ့အချိန်မှာစိတ်နှလုံးဟာအကုသိုလ်တွေနဲ့ရောပြောနေတဲ့အတွက်ကြောင့်စင်စင်ရဲ့နေရနေတယ်ဟုတ်လားဒါကြောင့်မို့လို့ဒီကတိကဘုရားလုံးဝရိယဆိုရင်ကာယကမြောက်နေလာနဲ့ကာလာရဲ့ကျိုးသားတာကိုမျက်စိနဲ့သွားသွားမြင်တတ်လို့ဒါကိုပြောတာနော်
ถ้าอคุปิสสะขะเมมอกเนี่ยก็ไปเส้นเย็นเนี่ยปูหลองเนี่ยแหละแต่ถ้าจ้ะมิมิเนี่ยอโจสีวาโหมหาเนสะจี้เจ๋เลยมิมิเนี่ยอโจสีวาโหเนี่ยปริหาเปติสงชงสิเนี่ยเตระกาเนี่ยก็ตลอดตรีทาเนี่ยแหละอกุเนี่ยบัตตะปิรเมชาโหไม่โจษาโหกุโลเนี่ยบัตตะปิรผิดแล้วไม่โจษาโหสุเรปุคคหะอิมตันจี้เจ๋เลยกูอโจสีวาโหสุยุสิเนี่ยแต่ถึงจะมาซะ ဒီလောကကြီးမှာအရိညာရှိတဲ့လူသားတွေအရိယာမင်းညာပုံညာကိုရအောင်ကြိုးစားအထုတ်ပြီးတော့ကြီးကျယ်တဲ့သူတို့ရဲ့အကျိုးစီးပွားအဆက်အမှန်ကိုရအောင်ရှုသွားကြတာရှိတယ်နော်အဲ့လိုရအောင်ယူနိုင်ခွင့်ရှိပါလေနဲ့ရအောင်မယူနိုင်ရပဲနဲ့ဆုံးရှုံးသွားတဲ့ပုံကိုယ်တွေလည်းရှိဘူးလားရှိပါဘူးဒီဆုံးရှုံးတဲ့ပုံကိုယ်တွေဘာလို့ဆုံးရှုံးလဲဆိုတော့မကြိုးစားလို့ဆုံးရှုံးတာပေါ့ဟုတ်ရဲ့လားအေးဒါ
senyawane. Pira evidan jitye le koye chiu siwa male sosyo doare, sosyo doare, soyo doare. Hola, tada erane sanjembe. Arata woliyaro kore chula atu chengo, tada malu chengo chujame soyendo. Bawi weito bawi lehi abu delehi tamehi mahandesa tadata peripuri tiye. Lunga woliyane bido me soyendo. Lunga woliyaro jola ne kuna lunga liwa wo mayane no. เออแล้วเราเรียนอะไรพี่น้องชูดาเลยสวยเนาะอกุโลเตยาดิทีนชินเนี่ยด้วยจ้ะณลงสิตัวชินเนี่ยตาลันเนี่ยดิชูดานี่ได้เฉยมาแล้วชันตาเลยป่ะโอเคล่ะอกุโลไม่ชีวกุโลดิชีวชูดานี่ได้สวยเนี่ยถ้าชันตาเลยป่ะเอ้ยแต่เรียนเนี่ยชันตาเองเนี่ยเว้ยตะแต่ฉันปริปุริติอีเวนต์ที่เจอเนี่ยมีมีอยู่ชีวาโหเลยพี่น้องลงไปแล้วผิดตัวเลย ตาวริยะเนี่ยปฏิบัติไปแล้วอายะเนี่ยอัจฉะพอเนาะอายะเนี่ยมาลงอุเจนโจดาอัธุชินติปอกอ๋อนี่จริงๆอะเพชโจดาอัธุชินเนี่ยอโจจีสุดาวติบ่รู้นะรู้เลยถ้าอย่างนี้ตะบอกตะบอกโจดาอัธุชินอ่ะเนี่ยอกุโลไม่ผิดอ๋อกุโลผิดอ๋อโจดาอัธุยะเนี่ยอธิกก็ดีในเช่นเนาะอกุโลไม่ผิดอ๋อกุโลผิดอ๋อทีนี้มาอุเจนโจอกุโลไม่ผิดกุโลผิดกุโจดาเนี่ยญามา เนี่ยสอบเรียนกายกตตติตุฏฐานสุบิรหอดาตะคุชื่อเดไอ้กายกตตติตุฏฐานมากายกตตติผิดอ่องจุฑานี่รอปกโกติอกุโลเตยานี่โหเผชาอย่างยอดติกุโลโหแลปี้สงอ่องลุอย่างยอดติสุบิรเนี่ยสอบเรียนไอ้มาหอดานาชื่อเดสุเจ้ามาสุธรรมะอุเจนโหวลีพลิทีไรทีไรปี้อ่องจุฑานี่เลยอลุกะรอตะคุเรเว
ตะกายะกะตะติปุเนาะเอลุจูซานี่โหสิยอกุโดเตยะนี่โหเลยเผชาวีดาဖြစ်တယ်กุโดเตยะนี่โหเลยပြည့်စုံအောင်လုပ်ပြီးသားဖြစ်တယ်ဟောအကျိုးရလာကတော့နှမျိုးဖြစ်သွားတယ်เนาะအကုโดကိုလည်းဖြေပြီးသားဖြစ်တယ်ကုโดကိုလည်းပြည့်စုံအောင်လုပ်ပြီးသားဖြစ်တယ်အဲ့ဒါကိုမျက်စွာပြလာအင်တန်တိတာပေါ်တွင်နဲ့ဥပမာလေးနဲ့ပြောတယ်ကာယကတာတတိဆိုတာကတော့နေပေကအခြေကြီးပေါ့ဗျာ အဲ့ဘာမှမျက်စွာပြလာအင်တန်တိတာပေါ်တွင်နဲ့ဥပမာလေးနဲ့ပြောတယ်ကာယကတာတတိဆိုတာကတော့နေပေကအခြေကြီးပေါ့ဗျာအာနာပါနတိတခုတည်းကာယကတာတတိမဟုတ်နော်ဇာမေမေကြီးလေးလည်းသိတော့အရေးအသားအချို့အစရှိတဲ့ကြံသုံးတဲ့ခုနာတာကိုဟိုစီးပြပဲဆိုရင်ဒါကာယကတာတတိဟုတ်လားမှန်ပါပါဟောတွားရင်တွားတယ်သိရင်ရက်ရက်တည်းလို့သိတယ်အဲ့လိုဣရိယာပဋ္ဌနီးအဖြင့်ကြိုးစားမယ်ဆိုရင်ရတယ်ကာယကတာတတိကလည်းနေပေကအ
ဒီကိုပြောတာဆိုရင်เนี่ยမြတ်စွာဘုရားကအခုတို့တရားတွေဘယ်လောက်ထိမိမိရဲ့တန်တာမှာဝင်ရောက်ဖို့ခက်ခဲသွားတယ်ဆိုလို့ရှိရင်ဟိုဘယ်လောက်သားတို့ပြင်းကြိုးသားတို့အဆရှိတဲ့အင်မတန်မာကျိုးတဲ့တန်တာတွေပြုတ်ထားတယ်တကားပြင်ဟိုလေဟိုတူမွေလုံးတို့ခြေလုံးတလုံးနဲ့ပြစ်ထည့်လိုက်မယ်ဆိုရင်အဲ့ဒီခြေလုံးဟာအဲ့ဒီတကားပြင်နဲ့ကိုဝင်သွားနိုင်မှာပါလားမဝင်သွားနိုင်ဘူးညာခုံထွက်လာမ
ကျင့်ပုဂ္ဂိုလ်ပွားများနေတဲ့အချိန်မှာဘယ်လိုမှဝင်လို့မရဘူးတဲ့တကယ်လို့ကာယကတ္တတိကိုမပွားဘူးဆိုရင်တော့အေဒန်ဆူဆွနေတဲ့ကြော့ဤနေတဲ့ရှင်ဘွတ်တဲ့ကိုကြောက်ခဲတဲ့လူပြစ်ချမယ်ဆိုရင်လွယ်လွယ်ကူကူဆွဆွတော့ဝင်သွားတယ်လို့မျိုးအခုတို့ကိလေသာတရားတွေကာယကတ္တတိကင်းတဲ့ပုဂ္ဂိုလ်ရတဲ့ကိုလွယ်လွယ်ကူကူဝင်လို့ရနေတယ်ပြီးတဲ့ဥပမာလေးတော်တော်ကောင်းတယ်နော်အဲ
ဒီလိုကာယကတာတတိကိုမပွားဘူးဆိုရင်တော့၆တရားနေတဲ့တိရွဲ၆ချင်းချက်ကလေးကိုမရှိဘူးပဲဆိုရင်ဘယ်လိုမှဖြစ်နိုင်ဘူးလေဟုတ်ရဲ့လားဒီလိုကိုယ်ကလည်းကတာတတိကိုမပွားဘူးဆိုရင်တော့၆တရားနေတဲ့တိရွဲ၆ချင်းချက်ကလေးကိုမရှိဘူးပဲဆိုရင်ဖြူဖြူဖြက်ဖြက်တခါလေးလောင်ကျွမ်းသွားတယ်လို့မျိုးလောင်ကျွမ်းသွားမှာလေအဲ့ဒီလိုကမှပြီးတာနော်နောက်တစ်ဥပမာတစ်ခုရှိသေးတယ်သူကသုံးခုဆက်ပေ
nama. Wujud yang adu itu niya mesir. Pilih aku maru orang ni, no? Ini kerana kaya kita tadi, kita punya usulnya, no? No? Bahama cek macam ni, seni uang kandelung, tiada mangga cek, tang macam ni, seni uang kandelung ni aku. Jisua cek macam ni, dalam ni aku, wujud bahama ni. Bahama di seni uang ni adu aku jimu orang tanah sini, no? Mesir. Ada ujian uga. Pita mau dulu orang tu, luna uriah ni, betul biru. Senyuman sangat lagi nipu, no? Luna uriah sura, senyuman luna uriah, cuci dia luna uriah sura. Aku tu macam siang, aku tu macam siang, cuci dia luna uriah tu jauh ni, no? Ada aku tu macam siang, aku tu macam siang, tiada dia ni betul betul ni sura siapa? Ada malu malu sura. Kau kan aku, aku dah jaga biru, tahu ber, no? Ada aku mah uriah ni aje. Tapi si dia cuma, si wilu rumya bula. Kau ni dia si macam je, tengi dia si macam je, zaman dulu dia si macam je. Si macam ni ni apa ni? Kau ada yang si mune, rumah uli ya satu biru, cuma mesuruh si. Kaya kerana tadi, soalan macam ni bula, macam ni. Tapi macam baru dulu ni, rumah uli ya baru dulu ni. Kau ni lah. Eh, hari tu rumah uli ya ni, kan aku mah tadi ni kah ni. Oh, Malaysia lo, macam mana lah? Macam mana jenol le, beliau kuja lah, hula. Atau beliau kuja, dia macam suruh sih. Kau yang tanya, jaya dia yang beliau ni tanya mah, mesu. Lama beri ya sih, sih dalam. Ikan ayam koma, tadi kata lu meja hula, dia le. Atau tadi kata le, cina yang mah. Aku tu dia le, ha, orang gue meja jalu. Aku dah mili ha, langsung gue mesiu, hula. Aku tu dia lau dan meja sih. Aku tu boleh kata macam ni, nak cipta ni, tu main ni je. Kau tu kau boleh kira macam ni.
Now, by my own, you know, Kaya, the Jew Seva, so you know, yes, of Yamayi Horada. And I told you that we are Horada, a letter met a letter for now, Jan and me, okay. A letter met so that Kudu Kongu, Yama, to the Miena, Mishiwa. Logo de la Kudu, Liva, she only. And he logo de la Kudu, Liva, Emma, a letter met Yandi, a set, a Miena Kudu Kongu. Okay, I don't know Yana, Kaya got that the people, one year with Suyan. I would go, baby, that I'm shitty. Who do you want it? Jula Vida, shitty. Who is that? I am here about the Rondo. Luna Woria, Sure Neama. Luna Woria, who sent out again, sent out again. Kayaga, the people, Mayama. Who is that? Ello, you choose I and Abu, baking out Lumia. Please, I would go and be the Papa. Who is that? Now, baking as well, I could go on to the machine. I am not. ဒါကြောင့်မြတ်စွာဘုရားကဝိရိယဤဘေးကင်းရေးအကြောင်းပြင်းရည်ခြင်းဒီဘေးရဲ့အကြောင်းဒါကြောင့်ပထမပြောခြင်းနဲ့ဘေးကပြင်းရည်ခြင်းဘေးဟုတ်ရဲ့လားအေးဘေးကလည်းပြောပြောပါလို့သုံးပြောပြောပါနော်ပြင်းရည်ခြင်းဘေးအဲ့ဒီပြင်းရည်ခြင်းဘေးကလုံးယောက်ရှင်နေဆိုရင်တော့ကျိုးစားအထုတ်ခြင်းဖြင့်လုံးယောက်ကျိုးစားရမယ်ဒါသူရဲ့ဆန့်ကျင်ဘက်ပေါ့နော်အခုကိုကြောက်လေဆိုရင်အရေးလို့ကိုကာယမယ်အတိတ်
Aduliya Bhara Sabhira Dwaya Nauta Bhedamiyo Vivada Vyado Dinova Aviwade Zakhimato Tamega Dakhila Hota Ita Buddha Lutarani Tika Thari Rumiya Sabhiyaka Sanai Di Hota Raja Tika Simhuta Raja Kone No Vivada Vyado Dinova Aviwade Zakhimato Tamega Dakhila Hota Ita Buddha Lutarani Vivada Nyinko Nyinko Vyado Bhe Aapshin Aviwada Nyinko Nyinmeshiya Dvoku Khimato Bhe Gendo Aapshin Dito Vashumye Nyako Nipshiye Tamega Nyinyo Toko Se Shija Kondi Dakhila Pyepye Dojaka Shija Kondi Hota Aapshikono Ina Yesuma Dika Buddha Dutani Kaya Asujuru Yesuma Ovada Vavidi Duriya Dikoyalara Nyinko Nyinjiruto Bhe Hola Nyinko Nyinmi Bhe Vare Nyinko Nyinmishi Nyinyanwa Nyinyanaro Bhe Kinyinmare Tayo Mnyaswabhyaka Nyinko Nyinmu Bhe Lumiya Ma Nyinko Nyinmu Bhe Kinyinya Chiang Lumiya Ebu Nyinmi Nya Bhejong Bhejong Tamaka Nyinyo Doku Se Shidi Pshiri Hola Dakhila Yibje Dodaka Shidi Pshiri โอ้เจ้าคนนี้ก็ตัวก้อนเนาะไอ้ตัวเด็กอ่ะมันอุจจาระลูดีสุราเจ้าเทนนี่ลูกยาเลยมีอยู่มั้งเหรอเนาะอันนี้ส่วนหนึ่งก็มาบิดาสุรีโรชิเดเขาเห็นละบิดาสุรีไม่สุรีอยู่ดีสุรีไม่อินทราเย็นดีสุรีไม่ยังก็เทมาดูดูเนื้อดูดีสุรีดูร่างดีฮะผู้สุรีเนี่ยกูดีรู้เห็นดีฮะอะไรดิอ่ะอุจจาระเนี่ยนะเจ้าเทนนี่ดีรู้มั้งเชื่อผู้ผู้สุราสีลาเรียนเอาไปมาก็เทมาสีลาเนี่ยเจ้าหน้าก็เนาะเนี่ยคงเนี่ยไป เขาล่ะเนี่ยคงเนี่ยสุราชิดเลยเนาะเอ็มจะเจ้าเสียก่อนเลยแต่นี่ได้เชื่อเลยนะเนี่ยคงเนี่ยล่ะโอ้ยเจ้าดูการดีกว่าเอ็มรู้ถูกมาแล้วกี่ดูการดีอ่ะเนี่ยเดียร์เดียร์ไปรู้เนี่ยนารุงสุรองแล้วกี่ดูการดีเนี่ยคงเนี่ยจะเอาอะไรกามะโกโอ้เจ้าสิ่งกูจะรู้เลยกิจสารเนี่ยเนี่ยอะไรเนี่ยกูจะรู้นะกูทราบกูที่กูถ้าเรื่องกูจะรู้เลยกิจสารเนี่ยรู้สิ่งอะไรกูจะรู้เนี่ยเนี่ยคงเนี่ย เขาอย่าละดูดีว่าเนี่ยเราโมกุเลยแต่มันน่าสนใจเจ้าหนี้เลยเนี่ยอะไรเด็กเขาละเจ้าหนี้ก็เราพาลูกเนี่ยลงเสือเด็กที่สุดเลยอายุสั้นเจ้าเนี่ยอะไรแต่ว่าบุตรได้ยินเขาเจ้าเนาะที่เนี่ยว่าแต่ว่าเราเด็กเราดีเนี่ยคงเนี่ยเป็นแบบเดียวเดียวเลยอะไรอย่างนี้สิเลยแล้วเดี๋ยวเดี๋ยวเนี่ยมันรู้ว่าเนี่ยอะไรเนี่ยเนี่ยเนี่ยวิโรเนี่ยอะไรดีเนี่ยวิโรเดียวเนี่ยอะไรอย่างที่เชนเราโซโลมาโรเซนจีเลย เราโดนเนี่ยสิ่งอ่ะมันตีกูเนี่ยคงกูเพี้ยนใจเนี่ยเพี้ยนใจนั่นแหละเจ้าเย่ปู่มาเจ้าตัวเด็กพี่วันน้องมองตัวเราไปเขาเย่ละเนี่ยไปเรื่อยๆนะสุอาคุรุดีเชิดอ่ะบ่เขาละเราเนี่ยเลยสุราไปเรื่อยๆนะเราเนี่ยไม่เย็นเนาะเนี่ยไม่ดูเราเนี่ยนะบ่เนี่ยอะไรเราดูว่าไม่ดูไหนบ่เพราะเราเนี่ยไม่ดูเราเจ้าเนี่ยเดียวตีมาไม่ดูเว้ยบ่ไม่ดูไหนบ่เนาะกูดีเราไม่ดูเราเนี่ยไม่ดูเราเนี่ยไงเนาะแต่แกสุดที่เน
ကိုယ်ကလည်းလူမြင်တဲ့မြင်လို့ရတယ်သူကလည်းကိုလိုမြင်နိုင်တယ်ဒါကနားလေပြရတယ်တကယ်လို့မှားရွံ့နေအောင်တော့မှအဲ့ဒီမှားရွံ့တာကိုလက်ခံဖို့ပြောတာမဟုတ်ဘူးနော်နားလေကိုပြောတာနားလေပြရမယ်ဟောသူမသိသေးတာမသိတာပဲတဲ့မှာပဲလို့မသိတာကိုဟောသူမသိချာလို့ဒါပြောတာနားလေရတယ်ဟောငယ်ငယ်ကကြားဖို့လေတကယ်လို့လည်းကြားဖို့မှာပါဟိုကျောင်းသားနေရာကညင်းရတယ်တင်းနေနေနဲ့ပေါ့လေးလူမြင်နေတယ်တရားက အဲ့တော့တယောက်ကမခံနိုင်ဘူးတင်းနေနေနဲ့ပေါ့ဘေးကလေးရမှာတော့သုံးပေါ့အဲ့ဒါနဲ့အတင်းကြီးပြီးတော့ရပ်ဖြစ်တာနော်ရပ်ကြီးနေတာပုံကြီးကြီးရောက်သွားတယ်ပုံကြီးကတင်းနေနေနဲ့ပေါ့သုံးဖြစ်တယ်အဲ့ဒါလေးလို့ဒီကောင်ပြောတယ်ဆိုပုံကြီးကတင်းနေနေနဲ့ပေါ့သုံးလို့ငင်းတဲ့ကောင်ကိုရိုက်တယ်ဟုတ်လားလေးလို့ပြောတဲ့ကောင်ကိုမရိုက်ဘူးအဲ့တော့ဘုကောင်ကမှန်တိုင်းမှန်နေတယ်ဘာလို့
เนี่ยไอ้หมายเนี่ยบ่บ่รู้เลยเนาะบ่ติได้ตัวนั้นเนี่ยติบ่ดูเว้ยถ้าเจ้าเมียนข่มเมียนอ่ะไอ้หลูเนี่ยโกเนี่ยติบ่ดูเว้ยถ้าเจ้าตะคายติเมียนเนี่ยปู่เนี่ยมะเมียนเนี่ยแล้วก็ยีกันเมียนเนี่ยสิกระโดดมาปีไหนบ่โหเมียนเราไปหาหอดาเลยอุ้มมาตะคูชื่อเองบ่ไงๆรุ่งมาတော့พัดสาอีกเด้มาปะเอ๋อ โอ้เมื่อมันเนี่ยปုံนั้นชาติเราจําจ้าไว้แล้วหมดล่ะโหเส้นโหสร้างขึ้นน่ะดิสร้างแล้วทีเราสร้างไม่ได้ตัวเส้นโซดาไต่ลงนี้ตรงเนี่ยบ่มาทุบๆลงเฉยไปได้ยินตัวเนี่ยตัวอำมาเมย์ถ้าดีปုံนั้นโหญ่ญ่บ่ลงเจอเนี่ยตัวที่ไต่ตรงเนี่ยตู่ได้ชื่อเราไปช่องเนี่ยตู่ติอ่ะตู่เนี่ยญาณอ่ะถ้าตะคู่ไว้ตู่เจ้าซ้าได้อ่ะอารมณ์โหชုံลงพี่แล้วปี่สงเนี่ยอเมตุมาไม่ใช่หรอกถ้าโหสร้างน่ะเนี่ยไปเข้า
tu jauh ni, no? Ada dulu kan ini mana yang kau ni dah lah, ada kita ini. Kau ye terdekat dia tak anjing ribu lo, kau mana yang cina? Tanya orang tu leh tu mana yang cina hari ni, ngalih ngah mana yang cina? Tukar dia jalo, baru ni udah dia dekat dia. Kau ramah mandi ada ni, sebiji lo, semua bibir ni, tangkang jalan juga sih. Tapi lo ada yang boleh, ngah sebiji lagi sih, ngah semua ni ni. Itu, mahu mandi ada ni, sebiji lo, pika biro ni ada sih. Kalau boleh keluar nak biro, tahu kandar ni apa? Kalau nak boleh ni, saya ni mesti tu nak guna main main juga di kau mahu. Oh ya lah. Tapi yang kita ni, ni ni sura, baru ni no. Ni ni betul betul ni lah. Ni ni sura kalau betul mah betul naik mu. Tiada apa. Oh, ni ni sura ni apa? Asim ni ni dua. Asim ni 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 dah lalu ni ni orang dah mesti. Masa ni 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 tu ni bule. Tapi aku tak boleh kau. Kau ni mau main bule dulu, dia main kau main bule dulu dah ni. Adik lu ni tetap belum ni lah. Tapi yang saya soal ni ada, dia nak aku mahu dah nasi deh. Mabe ya, loga si ni belum ada niye kau mule. Loga si kata ni, mabe ya ni, mienya niye kau ni. Yang saya soal ni belum ada nasi deh, no. Tapi yang saya soal ni loga si ni, niye mahu deh. Tiada mahu sih lo. Siapa itu sih orang jual esca, jira sari sebut terus baca deh. Pada usia biru, pasti sama. Ujian atau terlalu cair, ni yang jauh lebih sini. Tapi semua terlalu kau ni. Tu ni suruh beli kucing jauh jangan, no. Tu kan ni kau ni yang jauh lebih jauh dengan apa? Ini macam ni lindah pahle. Ujian atau siapa ni yang aku biar lagi biar jauh nanti nak dia dapat jauh lebih tinggal. Oh, lepas ni mah, ni ni betul dek kaji lo, ni ni ada suruh aja. Tu bahasa biar orang suruh. ลูกเนี่ยป้าเป็นสามเนี่ยสี่เนี่ยขี้ไม่เฉยลูกกระลาลูกเนี่ยไม่เตยูลูกเนี่ยไม่ลูกตะชี้ยูลูกเนี่ยไม่ลูกเสียนาลูกเนี่ยไม่ลูกอีกเรื่องลูกเนี่ยไม่ลูกจีจงลูกเนี่ยไม่จีได้ด่ากันดูเวด้าไม่ลูกจีบีก็ดูลูกมันเนี่ยมูเลยแต่นามาหน้าเด็กที่สุดเลยป้าเป็นสามเนี่ยลูกเนี่ยจีนะสุดลูกอีเสียเจริญกันเนี่ยไม่มาเลยเนี่ยลูกดูลูกมันเนี่ยมูเลยนะใช่แล้วลูกดูลูกเนี่ยนั่นแหละเด็กขาดเลยมันเนี่ยมู ลูกก็เทียบลูกเนี่ยลูกเสียนาลูกเนี่ยเนี่ยเอาละลูกมีเมื่อมีงานเนาะเอ๊ะอะไรมีงานเนาะอิมเมดานชูฟุยจีเรตมีงานบ่คุณรู้จักไหมเนาะเสียอิมเมดานนี่เนี่ยมีงานบ่ลูกก็จีบีออกมาลูกก็ร้องมันมีเงาเราได้เสียลูกก็จีบีเป็นยังไงจีบงั้นเนาะจำไม่จำเนี่ยลูกเนี่ยจีบีเนี่ยไม่ได้รู้นะบุรีนะอุเบกขาเลยจำไม่จำเนี่ยลูกเนี่ยจีบีเนี่ยจำไม่จำเนี่ยลูกเนี่ยจีบีเลยขาดเจ้าลูกก็ลูกก็มีเนี่ยเนาะ
ဒီလိုလူလို့ဘယ်လိုမြင်လဲဆိုတော့အော်လူမှလည်းမြဆင်းရဲကြောက်ကြတဲ့လူကြီးပဲလူမှလည်းမြချမ်းသာခြင်းရတဲ့လူကြီးပဲလူတွေကအတူတူပဲလို့မြင်သွားဟုတ်လားလူကြီးပြီးရောလူလို့မြင်တယ်အဲ့ဒါပဲဘယ်နဲ့လုံးနဲ့ကြည့်တာတော့ဂျမေဆိုနဲ့လုံးနဲ့ကြည့်တာအမြင်ကတော့တစ်ခေတ်နဲ့ကြောင်းလေးပုံကိုဆရာကြီးကပြောပြတာဟုတ်လားနောက်တစ်ဆင့်ပါပြောလဲဆိုတော့ လူကိုတဲ့နာမရူပပရိစ္ဆေဒဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့လူကိုလူလို့တော့မမြင်တော့ဘူးဘယ်လိုမြင်လို့ဆိုတော့ယုံနာလို့မြင်နေတဲ့ဟောလူကိုလို့မြင်တယ်ယုံနာလို့မြင်တယ်ဟုတ်လူကိုယုံနာလို့မြင်တယ်ဟုတ်ရလားအဲ့ဒါလူကိုယုံနာလို့မြင်တဲ့အမြင်ကြတော့တော်တော်ကြီးကိုသူကအကျိုးကြီးသွားပြီမြင့်မြတ်သွားပြီဟုတ်လားအရှုပ်ထွေးအများကြီးကင်းနိုင်တယ်ယုံညံ့မှုတွေအများကြီးကင်းနိုင်တယ်အစွဲတွေနည်း
Lugu wibadana nyane, tak usah doa ni cukup ya doa no. Lugu wibadana nyane, cie kajalo. Lugu sibye luga nyane. Lugu lulu menyemu, jumna lulu menyemu, sibye luga nyane. No, eri menyejar doa lagi semian bawah no. Iya, no eri hari caro. Lugu cia, ini cia no. Tapi memang lugu cia biro, ni bangun nyane. แกเอ้าจะเราอุเซรเลยชิมจาละดอกหุล่ะกูเลยนี่มากูเนี่ยหมอบอยู่ล่ะหมอบเนาะเออดิอายุงก็ตะมีอยู่เลยนี่เนี่ยลุยเนี่ยญิสิเนี่ยญิเนี่ยท่องเมยกว่าอายุงก็ถ่าไปเนาะเอ้ากูญิเนี่ยดูก็บ่เมซาเนี่ยลงตัดไปแล้วจีเมตะนามาละเตชิสุเลยญะลงมาหิตัดไปแล้วจีเมซะเนาะลูกอมิ้วๆกว่าๆญิมาหุล่ะ ဟုတ်လားဆင်းရဲလို့မြင်မယ်လူချမ်းသာလို့မြင်မယ်အာနာရှိရဲလို့မြင်မယ်အာနာမဲရဲလို့မြင်မယ်အစင်းနေတဲ့အစင်းမြင်တဲ့မြို့မြို့ပေါ့နော်ဟုတ်လားလူကိုမြင်မယ်ဆိုရင်လုံးနဲ့ကြည့်မယ်ဆိုရင်တော့လူကိုလူလိုပဲမြင်တယ်နမောဒီဘဝိစိဏညာနဲ့ကြည့်မယ်ဆိုရင်တော့လူကိုယုံနာလို့မြင်တယ်ဝိပဿနာညာနဲ့ကြည့်မယ်ဆိုရင်တော့ဖြစ်ပြတဲ့မြင်တယ်မဉဏ်ကိုဉာဏ်နဲ့ကြည့်မယ်ဆိုရင်တော့လူ
ဟုတ်လားအဲ့တော့ဘေးကတော့ဒါတွေကလည်းစဉ်းစားရရမယ်เนาะဒါကြောင့်အမြင်နေမတူသေးတဲ့ညကလပ်ပတ်လို့ငင်းခုမှုကတော့ရှိနေမှာပဲအဲ့ဒီငင်းခုမှုရှိနေတဲ့ညကလပ်ပတ်လို့ဘေးကတော့တခုမဟုတ်တခုကြောက်လာမှာပဲဟုတ်လားအဲ့တော့အနေဆုံးကြီးကြီးရေကြီးကိုစလို့တရားတွေကိုမပြောတတ်ပါဘူးဟုတ်လားကိုယ်အိမ်တွင်เนาะအတူတူအမြင်နဲ့နေနေရတဲ့လူအချင်းချင်းတော့မငင်းရင်ကိုပဲသဘောတက်တာရရမှာလို့ထင်တယ်
ตัวเองเนี่ยมีอะไรเนาะเอ้อล่ะนี่ก็ทุกข์มาไม่ရှိတော့တယ်လို့လောလောဆယ်တော့ဖြစ်သွားတာဗျာเนาะဒါကြောင့်ငင်းတာတော့တော့ကြောက်စရာပေါ့နဲ့တခါတလေအပြည့်အပြည့်နဲ့နှာခေါင်းသွေးထွက်တဲ့တယ်အမိုက်ကဆက်ပြတ်တာမိလောင်တဲ့တယ်ငင်းကိုငင်းကနေပြီးတော့ဘယ်လိုမှဖြည့်ရှင်းလို့မရတဲ့ကြက်တနာအရှုပ်အထွေးကြီးကိုရောက်သွားနိုင်တယ်တတိထားတယ်နင်းဒါကြောင့်မျက်စွာဗျာငင်းကိုငင်းဟာအိမ်တဲ့ကြောက
ตัวนี้ก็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 ตัวนี้ก
ဒီချမ်းသာလို့ရှင်အဘတဲ့နေအဲ့တော့ဘုကိုတော့ဘာပြောလဲရှင်များလည်းတပည့်တော်မသိလို့ပါတဲ့မသိလို့ချမ်းသာခဲ့တာမသိလို့ဆိုတော့စေနာမပါဘူးပေါ့အဲ့တော့ဘုကြီးဆောင်မှာဘာပြောဆိုရှင်များစေနာမပါလို့ရှင်တော့အဘမတဲ့မှာဘူးခင်ဗျာတဲ့အမှန်ကစေနာမပါတဲ့အာကရတဲ့နေဒါပေမဲ့သူကအဲ့ဒါကိုလည်းပဲတမင်ကျော်လိုက်တာကိုသူစီကလည်းစေနာမပါရင်အဘမတဲ့ဘူးလို့ထင်လို့ဝိနည်းတော်ရတယ်စေနာမပါရင်အဘ
ဒီကဘာဝင်တော့ညာဘာဖြစ်လို့ဆိုတော့သူတွေပဲလေးရှိရောတော့အဲ့ဒီတုတ်တန်ဆောင်မကြီးကဘာကိုကိုဘာဘာတဲ့လို့တောင်းတင်မှမသိဘူးလို့ပြောတယ်ဆိုတော့ကသူပဲမတင်ဘူးလို့ပြောခဲ့တာနော်အဲ့ဒီစကားကိုတပည့်တွေကဟိုတုတ်တန်ဆောင်ဆရာရဲ့တပည့်တွေကိုမင်းတို့ဆရာကအဘဒင်းလို့တင်မှတော့မသိဘူးလေအဲ့တော့တပည့်တွေကလည်းခိုင်းလို့ဆရာကိုမေးရောမေးတော့ဟာကြည်သာသူတွေပြောတော့ရတယ်လို့ပြောတယ်ဆိုတော့တော
แล้วดูว่าได้สีนามัยอารมณ์เต็มดูว่าวินิจฉัยนะสรุปดูดีเลยเช่นเดียวดูว่าได้สีนามัยอารมณ์เต็มรู้สึกว่าสุขกันท่านเออเนี่ยงาบอกอารมณ์เต็มเนี่ยเต็มเนี่ยรู้จักแล้วดูด้านเนี่ยลิงยามุเนี่ยอารมณ์เต็มเนี่ยโอ้เที่ยวบริยาพิจารณ์เนาะเอริมามาพิจารณ์เนาะนางอะไรก็อุศุกวยแต่ชิ้นนี้เนี่ยนะเที่ยวบริยาจีดังจีนเนี่ยเป็นที่ยาวนานสรุปเอริตานาลีเอตระการีตระมารีบาควยเลย เราดอนนัดดีกว่าเพื่อนเราสวยดาราเราสาบียะยังเราดีเนี่ยจีนเนี่ยสวาบียะเราอยากพบเจอเจียจะตีอะไรก็ดูเองก็ดอนนัดดีกว่าเราตีสมาติมาบ่เนาะย้อนยันอะไรยิ่งคุ้มยิ่งตีดีมองมาดีกว่าจ้องชิบีโร่เที่ยวเนี่ยเดียวอาบุดูดีจีจีพี่จ้ะอาจารย์ก็เนี่ยอุ้มยิ่งเลยจ้องเลยก็บ้ามาหูดูนับไปเยอะเที่ยวเดียวน้าอังเจอเลยกิจสารีเวลเขาเนี่ยช่วยบีโร่ในยามุตายามุสุเลยกิจสารีเสียนเต็มละ อาจารย์ลงมาเนี่ยเลยกิจสัตว์ดีๆกับบ้ามาหูดูเนาะเอ๋อะไรดีเท่าดูเลยเนาะแต่เมื่อไอ้ดีๆกับสัตว์ดีๆมวยหนาไปชิมบีนายกุงหันนายยาเนี่ยชิมบีนายกุงนายยาเนี่ยไอ้ดีสิ่งการเนี่ยมีอย่างนี้คงมือจีบว่าลำบีเนาะทุกอย่างเนี่ยยิ่งเจ็บเนาะเดี๋ยวมีสัตว์ยาโบราณที่ยาเนี่ยยาที่หอเลยยิ่งคงเนี่ยเจ้าเสียเขาเนี่ยยิ่งยุ่งยากเนาะเชื่อมาตัวด้านเนี่ยการชอบบีเนาะแต่จะเชื่อใจเลย แต่ยี่โอชูไม่รู้จักเลยรู้ด้าสุดเลยปกปิดออกมาเที่ยวคนเดียวนี่ขำบูญญาตีเลยแต่เช่นนั้นเลยยังหันเราดีพี่เนี่ยเป็นเรื่องดีดีมาขันยาเลยเอริมาอุจิโรจิกาอุจิสัตว์ตัวเล็กยังยี่ห้อเลยทำไมที่นี่ขำบูญชิคันบีโรพิจารณ์เลยสิ่งที่กันบูสุดตัวเล็กเจ้าคุ้มเลยเนี่ยสวาบียาเดียชาลาตองไม่จ้าอ้าวจะตีก่อนแต่ในเนี่ยสวาบียาเลยเป็นเรื่องดีอย่างมั้งล่ะ เออไอ้เสียงเจ้าก็จ้องจิ้วบีโร่เนี่ยสวาบียาขาดาเลยก็หดตาเลยตลอดเขาเนี่ยไอ้ขโมยดีก็เราชอบเขาเนี่ยตัวนี้เราก็จ้องจิ้วบีโร่ถ้าเนี่ยชอบเดี๋ยวเราจะวางลำดีบริษัทเราบริษัทนั้นดีไม่ยอมไม่ใช่จะมาไม่ดีชีสันดัตตาบริษัทนั้นดีแต่โดนทำมันดีไม่ได้ที่การนั้นดีคือเราไม่รับบริษัทมาชีเลยไอ้เรื่องการมาเนี่ยสุดหน้าตาดีดีอะไรไม่รู้ไม่ตีเด็กก็กลัวเนี่ย เงี้ยคงเงี้ยบุเงี้ยอีอ๋อมาเล่าไหนบุเลยงานเดนี่เบียร์ลิงเมลุตีเด็กกูกูเลยอ่ะเงี้ยคงเงี้ยบุเงี้ยอีอ๋อเล่าไหนเองชีกันนี่ที่กูตุยเดือดเลยเนาะเออถ้าบาปเบียร์เมลุตีเด็กกูกูฮะตีบีโร่เงี้ยมุสเลติเท่าไหร่เบียร์มาอุ้มตีอันนี้นะแต่การเดนี่เดียร์ไม่เด็กกูกูเลยอ่ะที่กันนี่สิเนี่ยในยาบุตายาบุตีเนี่ยเราอารมณ์ยิ่งเล็กบีโร่จูซานี่ละ เฮ้ยนะถ้าจะไปตามตัวมันดูดูดีอ่ะเจ้าเห็นเนี่ยไปกับมันเนี่ยเงี้ยคงเงี้ยดีอยู่ตรงไปแต่ที่ใช้ยังไงเนาะเนี่ยสรุปมาเป็นอะไรกันมาเนี่ยก็ติดใจสุดเลยเงี้ยยิ่งเงี้ยไปเงี้ยยิ่งดีเจ้าเสียก่อนเดี๋ยวเงี้ยคงเงี้ยดีเลยเจ้าเสียก่อนเลยแต่เดี๋ยวมีสวาบียะกันเงี้ยคงเงี้ยบุบีรูเนี่ยเงี้ยคงเงี้ยบุรอไปเงี้ยรูเงี้ยบีรูนักเชิดใจก่อนเนี่ยเนาะแต่เมื่อก้าวคุยเอาเสียวเงี้ยจะมา น้องกูยอดเสียวนี่เยอะจังวะปีเราตะขิลละย้อนเลยสักการีเลยที่พี่พี่เดียวมาแต่การเลยเสียดายเด็กปีเราอยู่มาเนี่ยแต่ผมไม่ชีวิตมันรู้อันย้อนสู่กันแบบยี่ห้อไหนเท่าไหร่น้าทอยเลยบอกว่าได้ไปมีโอกาสปีเราแบบยี่ห้ออะไรก็ไม่ชีวิตนะชีวิตถ้าจะอันย้อนสู่อะไรไม่ได้ยี่ห้อไหนน้าจะไปดาวเสียเสียตอนนี้ไปน้าเดี๋ยวพูดด้วยตอนนี้ไปกูบอกว่าหันยี่เนี่ยมันยี่เนี่ยโดนอะไรยี่เนี่ย สกายอะไรแบบนี้ก็ไม่รู้โยหันสุหันยังเช่นเอ็ดเวจ้าจำบุไม่ตอนสกายยังไม่ชีวิตละใช่ถ้าอย่างตะขิลละพี่พี่เจี๊ยบสกายหูจะสวยอะไรดูสุราห์ยังไม่ได้ขันธ์ทัดจริงบางทีอยู่ในอยู่ละยังไม่ได้ตีเลยเข้าละในเราสิ่งนี้ก็มหัศจรรย์บริบาลตัวยังเจ้าเรื่องสกายอะไรในเราดมหัศจรรย์ชิดตัวอะไรเข้าอย่างนั้นถ้าจะพูดยังสิ่งนี้ก็มิตรดาสีนะตะเคียนอาจีมา ทุกเดือนจะได้ดีกันเลยไหมแต่แค่ตั้งชื่อเนี่ยจะได้ดีทุกเดือนเข้าใจละแต่เราสกัดสุดละละแล้วไอ้มาไอ้เวลาจะเจริญเนี่ยมาชีเอ๊ะแล้วเดี๋ยวเราจะสอบเนี่ยละกูไม่รู้สิโยนี่อยู่อย่างนี้พี่เนี่ยเลยไหมแต่ไม่รู้สุขะพี่พี่เดือนนี้เนี่ยเป็นมุ้งวิเชียร์ไหมเออรู้สุขมาดีงานพี่อะไรสุขมาวะไหมเนี่ยสอบเนี่ยละแต่เวลาเราจะมาดูดูดีอะพี่ เขาอย่างนั้นยิ่งคงยิ่งปีปีอย่างนี้เนาะปีเป็นมิวสิกวันเนาะเป็นมิว
ဒီရင်ဘေးကလွတ်မြောက်ခြင်းကျိုးစားအထောက်ရမယ်ညင်းကုန်ရင်ဘေးကလွတ်မြောက်ခြင်းလည်းဆိုရင်မညင်းပဲနေရမယ်ကိုယ်နဲ့စိတ်နဲ့ကိုယဉ်ညင်ညွတ်ဟုတ်ရပြောပါတယ်ပြည်ပြည်ပြည့်စကားကိုလူလူငယ်ငယ်သိနေမှုမေးကျိုးရမယ်တဲ့ပြောရရင်တော့မေတ္တာကြီးရမယ်မေတ္တာကြီးရမယ်မေတ္တာဒီပေါင်းစည်းခြင်းရဲ့အဓိကအကြောင်းတရားပဲတောတာဒီကိုယ်ပြားခြင်းရဲ့အဓိကအကြောင်းတရားပဲ ပြည်ကွယ်ပြားသွားလို့ဆိုရင်ဘာအားမှမရှိတော့ကွယ်ပြားရင်အားရှိတော့စုစည်းမိသွားရင်အားရှိတယ်ဟောအခွဲစည်းတစ်ခုလူမျိုးတစ်မျိုးနော်ဒီလူအုပ်စုတစ်စုမေတ္တာတရားနဲ့တယောက်ကိုတယောက်စုစည်းထားလို့ဆိုရင်အင်မတန်အားရှိတယ်နော်အဲ့မေတ္တာမရှိတော့ဘူးတယောက်ကိုတယောက်အကောင်းမထင်တော့ဘူးဆိုလို့ရှိရင်ကွယ်ပြားသွားပြီကွယ်ပြားသွားလို့ရှိရင်အတူတူနေနေလို့အားမရှိဘူးဟုတ်လေလား အမရှိဘူးဆိုရင်လုံးရမယ်ခွန်အားနဲ့လုံးမရမယ်အလုပ်ကိစ္စမျိုးကိုအောင်မြင်အောင်ဆောင်ရွက်နိုင်တော့ဘူး။ဒါကြောင့်ဦးဇင်းတို့ဒီတိမှာတော့ဒီစုစည်းခြင်းဆိုတာလေးကိုဟိုကျိုးတစ်ချောင်းဟာမြင်တာကျိုးမြင်နေကလေးတွေစုစည်းပြီးတော့လိမ့်ချက်ပြီးတော့စုစည်းမှုရဲ့အားပေါ့။ကျိုးမြင်နေကလေးတွေအကုန်လုံးစုစည်းထားတဲ့ဒီကျိုးဟာအင်မတန်အားကြီးတဲ့ဆင်ကိုတောင်ရှိနိုင်တယ်။ဟုတ်ရဲ့လား။တကယ်
chiyo. Hoyena. Taja beda wadra wadra kumida zuma sida koani kiwane o. Chenye, yeda shibu dole. Eri yeda reyahu, jesi kwanzi me, nyenko nyenko, shaya me. Pamahude yimchi ebisa iku, nyemene. Taarewe, kuwa ataya jene, mene nati de, mene nata de sura biu chichene no, nyene mawe. Hola, nyene mawe. Eri lo, tiki nebo dola bo. Hoyena. เออเอลูมิวมะก้องเนี่ยสิทธิ์นี้อ่อนโยนน่ะภิกษุญิงคงญิงไม่ศีลสุรุษเสียน่ะไปเกณฑ์มั้ยป่ะเนาะอีนะยังไม่ได้บอกตรงๆดูดิยะดูดิญิงคงญิงอยู่ต่อไปผู้เห็นน่ะอีนอกจากนี้ยะภิกษุญาติญาณเนาะปะมาธรรมเวราโตเตตวะอัปปมาเทศะเกมะโตแม้เพียงอัจฉิงิบาเวทะเกณฑ์ อินาโบธานะตาตะนีปะมาธะมิเรยอจิงโกเปยาโตเปอาภิอัปปวาทะมะมิมะเรยอจิงโกเขมะโตเปเจโตอาภิเตโตอาชุเมญะโกนิภิเวอัจฉิงิกะเอนาชิปะเนปิสงโตเมกะเมกุปาเวทะปวงญะจะกุญญาอีอีหาอีนาโบธานุตาตะนีเตยะเมสวาตุเยสุมะตานาวาวีติณะปะตุงเปงะมิเรยอจิงติยุโตเป ဟုတ်ရလားအေးပမာဒဆိုတဲ့ဘေးပေါ့ပမာဒဒီဘေးဆိုရင်အပမာဒဒီဘေးကင်းခြင်းပေါ့အဲ့ဒီပမာဒဆိုတဲ့ဘေးကနေတွေ့မြအောင်အပမာဒဆိုတဲ့မမေးမလျော်ခြင်းဖြစ်အောင်ကြိုးစားရမယ်ဘာဝေထထင်ကြီးကမက်ခံနော်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အရိယာမက်ကိုပွားများရတယ်အဲ့ဒါမျိုးဆိုဘုရားတို့ရဲ့အဆုံးအမပါတဲ့အဲ့ဒါမင်းမလျော်ခြင်းဆိုတဲ့ဘေး ပေးတဲ့ဘုရားတို့ဘာလို့ဒီဘေးကတော့အကြီးဆုံးဘေးလို့ပြောလို့ရတယ်ဟုတ်လားမေးလျော်ခြင်းကသို့သောကဘေးတွေပိုကြီးပါလိမ့်မယ်ဘောဆိုသို့သောကဘေးတွေဟာမေးလျော်ခြင်းကိုအခြေခံပြီးတော့ဖြစ်တာတကယ်လို့ကမမေ့ဘူးဆိုလို့ရှိရင်ပြင်းရည်တယ်ဆိုတာလည်းဖြစ်မှာမဟုတ်ဘူးငင်းခုန်ရင်းဆိုတာလည်းဖြစ်မှာမဟုတ်မေးလျော်ခြင်းကတော့အင်မတန်အခြေခံကျတဲ့ဘေးပေါ့ဘေးကဘေးထဲမှာအကြီးဆုံးဘေးပေါ့
Makongfu aku dudia mana nyaruti pemada milio jema cikane ini. Hola, milio lah lo jauh siapa ni, no? Aduh milio jenya, aje nasi itu milio, milio jenya itu dah jijer dah biru itu tibiru. Apa pemada sudah, mami milio jenya bukan lo, bihinya lo nari ya milio. No, apa pemada sudah, mami milio jenya apa le, bihinya. Apa mada suraga? Kudo alung lu ye cingan po. Oh, ujenu, kui usro biasa juga lo pelaut hidup dah lesuaya. Pijak domo bo, ane culu cingan. Poli bagi ada tung dene kono banyak mili. Pijak domo suraga, itu dah cewon lah po, no? Kalau ane culu aja macam tu. Poli bagi ada tung dene kono ba. Poli bagi ada tung dene kono ba suraga. Tadi bacaan lewa, tambah bacaan lewa, ini ba lewa. Pungawa, ini ngawa, pusing kepada bagi siapa?
Elago, Polybekia, those in your corner bar. No many a thing at the end, no? Body, so then many a thing at the end, Polybekia. Every Polybekia, they are don't have corner bar away, and it's so much to see, making Shibaya, not making Shibadi, you know? Every making Shibago will tap you, and it's so much to see. ဒီကသမာဓိပညာဆိုတဲ့သိခာသမာယမေးတဲ့အဲ့ဒီသိခာသမာကိုအနှစ်ချုပ်မယ်ဆိုရင်တော့အပ္ပမာဒဆိုတဲ့မမိမနဲ့ရောမပေါ်မဆဆိုတဲ့တတိတရားတစ်ခုရမယ်တဲ့အပ္ပမာဒအဲ့လောက်ကြီးကျယ်တာဒါကြောင့်မြတ်စွာဘုရားကအပ္ပမာဒဆိုတဲ့မမိမနဲ့ရောချင်းဆိုတဲ့တရားဒီကုန်းတော်ဝါရဲ့ခြေရာထဲမှာဆင်းခြေရာဒီအခြေဆုံးပဲတဲ့ဘယ်ကုန်းတော်ဝါရဲ့ခြေရာကိုမဆုဆင်းခြေရာလေးကိုထည့်လိုက်ရ
ဒီအပမာဒတရားဒီတရားကတရားထဲမှာအမျက်ဆုံးတရားပေါ့ဟုတ်ရလားအေးဒါကြောင့်မေတ္တာပေါ်သူတော်ကတော့အပမာဒဆိုတဲ့မမိမနေရောမပေါ်မဆတတိတရားဒီဘေးကင်းရဲ့အကြောင်းဟုတ်ရလားဒါကြောင့်မြတ်စွာဘုရားကဒီအပမာဒတရားအမြဲတမ်းဖြစ်နေစီဟုအင်္ဂါရှင်ပါနဲ့ပြည့်စုံတဲ့အရိယာမေညာကိုဝါညာကြရတယ်မဂ္ဂင်ရှင်ပါဟုဝါညာကြရမေလို့တိုင်တွန်းထားတာအဲ့တော့ဦးဇင်းတို့ ဘဝရဲ့တန်ဖိုးတာသနာရဲ့တန်ဖိုးကိုသိမြင်နားလည်ပြီးတော့ပမာဒရဲ့အဖြစ်ကိုပို့ပြီးတော့မြင်အောင်ကြိုးစားရမယ်အပမာဒရဲ့တန်ဖိုးကိုပို့ပြီးတော့မြင်အောင်ကြိုးစားရမယ်တင်ရမှာကိုရရှိထားတဲ့ဘဝကိုတွေ့ကြုံနေရတဲ့သာသနာတွေတာမန်ဘဝသာသနာသာမန်သာသနာမဟုတ်ဘူးဒါကြောင့်ဒီလိုအခြေအနေကောင်းတဲ့တွေ့နေတဲ့အချိန်မှာငါဒီမင်းလျော်ချင်းကမသိဘူးလို့ကိုကိုကိုနှိုးဆော်ရတယ်ဟုတ်ရလားတကယ
ဒီလိုမျိုးရှင်တဲ့ရှင်သန်ခွင့်ရတယ်ခုရှင်သန်ခွင့်ရတယ်အချိန်လေးကနည်းနည်းတော့တော့တန်ဖိုးရှိရမှာဟုတ်ဟုတ်လားဒီအဲ့လိုအသိဉာဏ်ရှိတဲ့လူသားတယောက်ရှင်တဲ့ရှင်သန်တဲ့နေရာမှာလည်းလူမယွယွလူမဟုတ်ဦးဇင်းကတော့အဲ့လိုတောင်ပြောခြင်းဟာတိလားလူမယွယွလူမဟုတ်ကိုမြင့်မြတ်ရှင်တဲ့ဆိုရင်စိတ်တော်မြင့်မြတ်နိုင်ခွင့်ရှိတယ် မြင့်မြတ်တဲ့နိလန်းတွေကိုလည်းအပြည့်အစုံကြည်ဝါဝါကောင်းကောင်းမွန်မွန်ရနိုင်ခွင့်ရှိတယ်မြတ်စွာဘုရားရဲ့တာနာတော်ထဲမှာရှိရတဲ့လူဟုတ်ရဲ့လားဒါကြောင့်အဲ့ဒီဘဝအဲ့ဒီတာနာဒီဘဝနဲ့တာနာနှစ်ခုရဲ့တန်ဖိုးကိုနားလည်ပြီးတော့ဒီလောက်ကောင်းနေတဲ့အခြေအနေတွေကိုမိမိရော့ရော့ကုန်ခန်းသွားစေတဲ့လားဆိုတာကိုစဉ်းစားရမယ်ဟုတ်ရဲ့လားအဲ့လိုစဉ်းစားပြီးတော့ ဒီအခွင့်အရေးဒီတန်ဖိုးရှိတဲ့အခြေအနေကိုမာတိတိမိမိအသုံးချမယ်ဆိုပြီးတော့အပ္ပမာဒတရားကိုဖြစ်အောင်ကြိုးစားရမယ်ဟုတ်ရဲ့လားအေးဒါကြောင့်မြတ်စွာဘုရားကအပ္ပမာဒတရားဒီအင်မတန်တန်ဖိုးကြီးတဲ့တရားဟုတ်ဦးဇေတော်ကောသမေကြီးကမြတ်စွာဘုရားကိုမေးတာလေးကိုလည်းအမှတ်ရတယ်ရှင်ဘုရားတဲ့တရားတစ်မျိုးတည်းနဲ့အခုလည်းပဲအကျိုးရှိမယ်နောင်လည်းပဲအကျိုးရှိနိုင်မယ်တခုပြီးတော့တရားဆိုတာရှိသလား
ကိုယ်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 
ตะหลาละเอยดาอเส้นเนี่ยอัปปมาณะบ่เนาะอเมียนันตติเนี่ยโหอศีเตียะโหติอ่องจูซาเนี่ยล่ะอภิมาเตียะโหอภิมาเนี่ยติอ่องจูซาเนี่ยล่ะคันธาเนี่ยตะโบโลกะเนี่ยตะโบบวชเนี่ยตะโบอมาเนี่ยติอ่องจูซาเนี่ยล่ะตะหลาบ่อัปปมาณะมะมีมะเนี่ยบ่ป้องสะตะติเตียะบ่เนาะเอ้ยอัปปมาณะเตียะนี่ตันหูฉิรองโลเนาะลูไม้เตียะก็เอ้ยอัปปมาณะเตียะโห တန်ဝရှိမှာမသိဘူး။ဟာပညာရှိတဲ့ပုဂ္ဂိုလ်တွေကတော့အပ္ပမာဒတရားကိုတန်ဝရှိမှာသိလို့အေဗဒံမြင့်မြတ်တဲ့ယန္တနာတစ်ခုကိုစောင့်ရှောက်တယ်လို့စောင့်ရှောက်ကြတယ်လို့ဒါဥစဉ်တော့ဓမ္မဝါဒပါဠိတော်မှာလည်းမြတ်စွာဘုရားဟောတာရှိပါတယ်။နောက်မိုက်တဲ့လူတွေကတော့မိဖို့ပဲကြိုးစားနေကြတာလေ။နော်ပညာရှိတဲ့ပုဂ္ဂိုလ်တွေကမမိဖို့ကြိုးစားပြီးတော့မမိရင်ကိုအဖို့ထိုက်တန်တဲ့ယန္တနာပစ္စ
시에 어제는 더마우라 바리 소라가
ကာထာလေးတွေရှိစုကြည့်တာပါကာထာပေါင်း၄၀၀ကျော်လို့ရှိတယ်เนาะအဲ့ဒီကာထာ၄၀၀ကျော်မှာလည်းဦးဇင်းတို့သူများသူများလေးတွေကိုဝက်ခဖို့လေဝက်ဆိုတာအစုအဝေးပေါ့ဝက်ခဆိုတာအစုအဝေးပေါ့အဲ့ဒီအစုအဝေးလေးတွေစုပြီးတော့မှတ်တမ်းတင်ထားပါအဲ့ဒါအစုအဝေးနှစ်ဆင်းနဲ့၆ခုရှိတယ်ဓမ္မရာပါဠိတော်မှာအဲ့ဒါဦးဇင်းတို့အစုံအစုံတရားတွေကိုစုထားတာကိုဇင်းမကောက်ဝက်ပေါ့เนาะအစုံအစုံဟုတ
ဒီဟောတာကိုဇမကဝတ်ပေါ့စိတ်ဒီအကြောင်းကြီးဟောတာကကျတော့စိတ်တာဝတ်ပေါ့နော်လူမိုက်ဒီအကြောင်းဟောတာကကျတော့ဘာလာဝတ်ပေါ့ပညာရှိဒီအကြောင်းဟောတာကပါဠိတာဝတ်ပေါ့အဲ့လိုပဲအရဟံတာဝတ်လို့ဘိက္ခုဝတ်ဇမနာဝတ်ပိယဝတ်အဲ့စိတ်ဝင်စားတဲ့တော်တော်ကောင်းတယ်တမန်ပါလားနော်ဒါကလည်းကရှားဖွေးပြီးတော့လိဒါစီရင်လို့ပြောနေတာဟုတ်လားအဲ့ဒီတမန်ပါလားကလည်းအပ္ပမဟာတာဝတ်ရှင်နာပါ
ဒီလိုမျိုးဆိုတာဘုရားဟောတာပါဟုတ်ကဲ့လားအဲ့ဒီမှာမျိုးဆိုတာဘုရားကမိမိတို့ရဲ့အပေါ်မှာတရားတွေအင်္ဂလိပ်ကြီးရဲ့အကျိုးအာရုံတွေရှိတယ်ဆိုတာကိုဥပမာအမျိုးမျိုးပြပြီးလို့မျိုးဆိုတာဘုရားဟောတယ်ဘုရားတို့ကအဲ့ဒီခန္ဓာတစ်ခုမှာဆိုရင်ဘယ်လိုဟောတာလဲဆိုတော့ဟုတ်အဲ့ဒီပြောနေတဲ့လူနဲ့နှုတ်ချနေတဲ့လူနိုင်ရှင်ထားတာနော်အဲ့ဒီလေလူနဲ့နှုတ်နေတယ်ဘာမှမဆို
ဒီမှာတော့ဟိုအသေးကောင်နဲ့တိတ်ပြီးတော့မတူနောက်ခန္ဓာကိုယ်ကလူအနုံးလို့မဖြစ်လို့လားအနာယူရတာအဲ့ဒီအချိန်ကိုမြတ်စွာဘုရားကဘဝရဲ့မြုံတဲ့အချိန်ကိုခေါ်ထားတာပေါ့နော်မြုံတယ်ဆိုတာကတော့ဘာမှမဆိုဖြစ်နိုင်တယ်ဟုတ်လားအဲ့ဒါအိပ်ပြုံနေတဲ့လူနိုးချားနေတဲ့လူမြတ်စွာဘုရားဥပမာပေးတာနော်ကျွန်တော်ပြီးတော့ အဲ့ဒါအိပ်ပြုံနေတဲ့လူနိုးချားနေတဲ့လူမြတ်စွာဘုရားဥပမာပေးတာနော်ကျွန်တော်ပြီးတော့အိပ်ပြုံမိုးပေါ်မှာပြန်နိုင်တော့နေပါညံဆောင်အောင်ကြီးနိုင်တဲ့တိန်တော်မြင်းပေါ့နော်အဲ့အိပ်ပြုံနေတဲ့လူကိုနိုးချားနေတဲ့လူဒီတာတော်သွားတယ်လို့တိန်တော်မြင်းဒီမြင်းပိန်ကိုခြံထားခဲ့တယ်လို့တာတော်သွားတယ်လို့နော်မမေ့လည်းရောမပေါ်မဆာတော့ပုံကိုယ်ဒီမေ့တဲ့ဟိုနေတဲ့တတ်တော်ဟာကိုတာရီယာမှာခြံထားခဲ
ဘေးလိုမြင်ပြီးတော့မမြင်ရင်ကိုဘေးခင်းရလို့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 မ
abamaraga kanaya tabogo amadain titi titi meo chuzare tabo hoya na eri abamaraga simamye mula nene tayo meso abamaraga eri abamaraga shiran tempiro bawe tai tengika mega hoya na enga shibane pisane riya mego wanyaya me lo hoya na ada ujeno wa kuna doa sekali lu yang kau siapa bawa ye tambo bawa tala ye tambo hola bawa sura kali be ibu dan tambo sih eh sih lu maka ibu dan ciri dua ujian kali jadi kali nau mal be oh tu udah bah ini mah masa itu be ne lah ada di sana ni lah mah no itu apa yang orang dah sih lah kisah menurut tak beri lah bahwa kisah kisah ada jiwitnya dua yang aku sura ibu dan kini ni Jangan bisul oleh atas siapa sahaja. Ia tak kini ni. Di atas ini siapa ada dalam malu ujian lo. Mewujud orang dia ni, bisa orang dah tahu mana ni ada. Lagi siapa ni ramah. Sululah lagi siapa ni ramah dia tu cakap. Lagi kau mengawal dia ni mulu jual. Kuncian sululah betul. Apa orang mesti. Di bawah ni tu asal tu bila jauh sahaja, malu ego. Jangan bila nak tidak bila siapa ni bawa sahaja, malu ego. Kisah manusia berdiri lawak kisah misalnya siwitnya kisah terma cerita kisah kisah buda na bukmaro tu lawang dia buat naji bu tu lawang dia buat kau ni dia sofia pun cung bawa puk suralai ibu dan kaya nak kisah mana ada jauh ni lah eli kaya muzi lima aku sumi le sumi le kalau ni kalau bawa ye dan bu bawa ye dan bu lu cung jauh ni kan bu no
ဟုတ်လားမြတ်စွာဘုရားကထုံးမှုမလွယ်ဘူးကိုယ်ထုံးနေတဲ့အခိုက်အတန့်မှာလည်းတော်တော်များများကိုနားဖို့ဆိုတာမလွယ်ဘူးနားလည်းရောက်ဖို့ဆိုတာမလွယ်ဘူးအဲ့ဒီမလွယ်ကူမူကြီးလင်းမျိုးအခုပါဖြစ်နေရောဆုံးနေတယ်အဲ့ဒီဆုံးနေတဲ့တန်ဖိုးရှိမှုလေးကိုပမာဒဆိုတဲ့မိဂယောမှုနဲ့ဂျုံဒီပြင်လိုက်တဲ့နာဆိုတဲ့အချက်ပေါ့ဟုတ်ရဲ့လားအဲ့အဲ့လိုပဲစဉ်းစားနေနေတာဥစဉ်ကဟုတ်လ
ဒီနေ့ကျင့်ကြံတာဟုတ်ဘူးလို့နားလည်ပြီးတော့အပမာဒဆိုတဲ့မမိမလေးကိုကျင့်ကြံတာနေအင်မတန်ပြင်းနေတဲ့အရာလို့နားလည်ရပါဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ကတရားကိုလူငယ်တွေနားလည်အောင်ဦးဇင်းကအသေးစိတ်ပြီးတော့မပြောနိုင်တာတော့နည်းနည်းစိတ်ထဲမှာတမျိုးဖြစ်တယ်သူကဦးဇင်းကျင့်ကြံတာကိုအချိန်မှအစီအမံတင်တာအင်းပမာဒကဘယ်လိုလုပ်ပြီးဖြစ်တယ်ဆိုတာလေးကိုအကျေတော့တော်တော်ပြောကြအောင်တာပေ
Jamiano, Abuduishi, Messina, Messina, Kudu, Little Doyen, Tanakana, Wailing me. Tata Gigi, and we may see Babalu. Oh, yeah, Abudu, to me, Chenlo, Kudu, Lendo Chenlo, Gigi, and we see Bana. Ado Abudu, to me, Dora, Kudu, Lumi, Dora, the Pahu Chikana, Pamada, Chikana. Tayo, yes, Wabiana, Pamada, who be, Lucia, me, Luciola. Oh, yeah, Amana, Pujanova.ဒီကထာလေးသုံးဖို့ကိုအခုဒီနေ့တရားအတိတ်ကလေးဟောခြင်းနဲ့စိတ်နဲ့ပို့လို့ကဟောလိုက်တာတကယ်တမ်းကတပုတ်တပုတ်ကိုဝိတုကြောင့်လေးနဲ့တစားဆင်းပြီးတော့အေးအေးဆေးဆေးနားလည်အောင်ရေလည်းပတ်လည်းပြောရမှာဟုတ်လားဒါပေမဲ့သုံးမျိုးသုံးတစ်ခါလည်းတိသွားလဲခေါင်းမာလေးနေဆိုပြီးတော့ပြောလိုက်တာနော်အေးဒါကြောင့်ဒီတော့တရားဟောလို့နံပါတ်3ဘေးဒီမေးလျော့ခြင်းဘေးဒီဘေးကလွံ့မြောက်ခြင်းလေဆိုရင်အပမာဒဆိုတာကနေရှောင်ထွက်ရတယ်ပေါ့ဟုတ်လားတရိယာဖြင့်မဂ္ဂင်၈ပါးပွားများကြရမယ်ပေါ့မဂ္ဂင်၈ပါးဘယ်လိုပွားများရမလဲဆိုတာကိုတော့ဥစဉ်တော့မပြောတော့ဘူးเนาะအေးအချိန်လည်းပဲစိတ်နေလို့ဟုတ်ရလားအဲ့တော့ဒီနေ့ဒီညပြောလိုက်တဲ့ဘေး၃မျိုးဟုတ်ရလားနံပါတ်၁ဘေးကမလဲတော့ဉာဏ်ရည်ရင်ဘေးဉာဏ်ရည်ရင်ဘေးကတော့အောင်ဝိရိယနဲ့ရှောင်ထွက်ရတယ်တရိယာဖြင့်ကြိုးစားဖို့နဲ့ဉာဏ်ရည်ရင်ဘေးကတော့အောင်ကြိုးစားရတယ်နောက်သူတွဲနေတယ်เนาะအေးတော့လည်းနေဘေးကလည်းတော့ငင်းခုံငင်းဘေးငင်းခုံငင်းဘေးကလွတ်မြောက်ဖို့အတွက်မငင်းခုံရတယ်တုံးတဲ့ကိစ္စပြောမနေနဲ့ဘာလို့ဆိုမပြောတယ်ဘာမှမဖြစ်ဘူးဘုန်းတော်ကဒီလိုကအရေးကြီးတဲ့ငင်းခုံတွေတဲ့ကိစ္စလေးအများကြီးရှိတယ်ခုပြန်တွေးကြည့်တာမှဒါအရေးပါတော့ဘာမှအရေးပါပါဘူးဟုတ်လားငါနိုင်တယ်ငါမင်းနဲ့ငါတိတယ်ဆိုတာလေးကိုပြချင်တာနဲ့လောက်ရတာလေးများပါတယ်ဟုတ်လားတကယ်ငင်းတယ်လို့ငင်းရတာလေးဒီနည်းနည်းလို့ရှိမှာပေါ့လေဟုတ်လားဒါပြင်များသောအဖြစ်တော့ကိုယ်ဒီကိုယ်တက်လို့ရှင်လို့ငင်းလိုက်ရတာလေးကများပါတယ်နော်အေးဒါကြောင့်ငင်းကုန်ရင်ဟာဘေးဒီဘေးကလို့ရှင်ရင်မငင်းခုံတဲ့သမက်ကတစ်ခိလာဟောတာညီရတော်ကိုစိတ်ရှိရမယ်ပြည့်ပြည့်သောစကားရှိရမယ်ဟုတ်ရဲ့လားအေးနောက်တတိယဘေးကမှာတော့မေးလျော့ခြင်းဘေးမေးလျော့ခြင်းဘေးကလို့ရှင်တယ်ဆိုရင်အပမာဒမမေးလျော့ခြင်းကိုကြိုးစားရမယ်မဂ္ဂင်၈ပါးကိုပွားများရမယ်ဟုတ်ရဲ့လားဒါကြောင့်လက်ဆောင်ဘုရားကနံပါတ်1ပြည်ခြင်းပေးနံပါတ်2ငင်းခုံခြင်းပေးနံပါတ်3မေးလျော့ခြင်းပေးဒီကမ္ဘာလူစင်းတွေဘဝမှာအင်မတန်လက်တွေ့ကြတဲ့ဘေးသုံးမျိုးလို့ထင်တယ်ဟုတ်လားဒီဘေးသုံးမျိုးသိရင်တော့ကျန်တဲ့ဘေးတွေအကုန်လုံးကလက်ရတဲ့တွေကိုရေရေစီးဝင်လာလို့ဝန်းလာမယ်လို့ထင်တာပဲဟုတ်ရလားအေးကျန်တဲ့ဘေးတွေကအမျိုးမျိုးပုံပေါ်တာဝန်းလာနိုင်တယ်နော်ဒါကြောင့်အချိန်ကကျတဲ့ဘေးဒီသုံးဒီဘေးသုံးမျိုးမှလည်းပဲဦးဇေဆောသာပြောရင်ဘေးဘေးအခြေဆုံးချက်လို့ပမာဒဘေးဒီအခြေဆုံးချက်လို့ပဲဟုတ်ရလားပမာဒဘေးဖြစ်ရင်တော့ပြည်ရည်နဲ့ဖြစ်လာလိမ့်မယ်ရင်ခုန်ရင်လည်းဖြစ်လာလိမ့်မယ်ဟုတ်ရလားဒါကြောင့်ဘေးသာပေါင်းတရားတို့ဒီအပမာဒဆိုတဲ့မမိမလျော့ခြင်းအပမာဒတရားဖြင့်မိလျော့ခြင်းဘေးကလည်းတို့အောင်ရှာနိုင်ရတဲ့ပုဂ္ဂိုလ်ရင်းဖြစ်ကြပါစေလို့ဦးဇေတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဘဝဒုတဝမင်္ဂလာရက္ခတုတဝတိဝတ္တတဝဘုရားတုဝဝိနသရာဒုက္ခိဘောတုတိဘဝဒုတဝမင်္ဂလာရက္ခတုတဝတိဝတ္တတဝဓမ္မတုဝဝိနသရာဒုက္ခိဘောတုတိဘဝဒုတဝမင်္ဂလာရက္ခတုတဝတိဝတ္တတဝတံဃာတုဝဝိနသရာဒုက္ခိဘောတုတိတိရဝတေတယနာပိသဘောတုရောအောင်တို့သာသာအလုံးသောတတဝအနန္တလူအား
Tawa mingala loki lakotala kongso dhamya mingala wawa dibawadu kongso amradu chitam bujawa sigari. Tawa divada mimiru kala kuma saujan deja kundanda. Mimiru ima saujan deja kundanda. Mimiru tada mimiru kubawa saujan deja kundanda. Namyana kongna ponduka lebe. Rekadu kongso amradu saujan deja sigari. Tawa uradu wawena. Kena walu desu maka punano mujale sujudurava kyeshe kuno mjendu yere kutizo adu bontoru yalakao. Tawa tawa duwa wina. Belira kurira nikwan kiri uswa dosira todea do mjendu yere kutizo adu bontoru yalakao. Tawa tawa duwa wina. Begitali ya pranali ya uswa dosia odoriya nanga shimja tunerewa. Tila unwa digun kinya kuno temjidu mjendu yere kutizo เสียงของเสียงเรียกบ้องดูอย่างกูดีโซอันดูบ้องดูดูจะละกองแต่อันนี้ย้อนยาวว่าไปข้าวใส่เชียงชีได้เชียงชีได้ทุกที่กูสิ่งเดียวจะมาชดได้เชียงชีได้กูดีพออันดูของสวามาดูชิดดองกูจะว่าสิ่งที่